来呀，都表示的。Kopi malu tu. Hei, jaya je dia ini. Kalau ni je ni ada apa-apa, lu. Ya, lu lah sah le. Sah sah. เก๋ดาร์โร่ฉันรู้จังหวะมิวสิคที่ลีเดียเต๋อไว้บ้านเนาะที่บ้านก็ลุยเหม็นดูบ้านเนาะตัวเราเนาะป่วยเตะท่าบ้านเนาะควรบ่าวทูจะป่วยเนาะเพื่อโชคซาเป็ทูจะป่วยบ้านเนาะอากูตัวเราเมนอะไรได้ใช่ไหมเนาะเนาะควรบ่าวทูป่วยยังสักคำแบบเนาะดาร์โร่ควรบ่าวทูป่วยยังสักคำแบบเนาะที่บ้านก็ลุยยาวมาหูบ้านก็ลุยเหม็นดูบ้านเนาะ ไปเลยสามเมื่อจิ๋วจ้าวเนาะงั้นยังสามเมื่อทุกพวกวันนี้เนาะอะไรเนี่ยกูมีเมนอะไรเก๋ตั้งไปเป้สามเมื่อเนาะเก๋ลุยเมนดูบ้างเก๋เป้สามเนาะลุยเมนดูสามเป้สามทัวร์เนาะแต่เราเป็นบ่าวเป้ใช่ไหมเนาะเป้สามบ้าบีเก๋วันละบ้า ลุยเมนูซาเบตโลซาปาวิโนวันละบาเบียที่เว้ยเจ้าเราเกวนบาวาทูเว้ยเจ้ามาโนนับพักเกวนบาวาทูวะที่เว้ยไปเลยเจ้านับพักเช่าทูเดเว้ยเจ้ามาดีโนวันละบาเฮ้ยเว้ยเฮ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 ้ย
ဒီအဲ့ဒီအဲ့ဒီငါကြီးအခုတည်းကျေးကြီးကိုနေရကဲလေးရောင်ရဲ့ကောင်းတိုက်ရှင်ဝေးွားတယ်ဗျာနော်2လက်ပါလွင်မင်းသူတမတ်တက်ပါပြန်နော်2လက်ပါဗျကဲလွင်မင်းသူရဲ့ခွင်ပါဝါတလုံးထပ်ပေါက်တာဖြစ်တဲ့အတွက်3လက်ဖြစ်သွားပြန်နော်လွင်မင်းသူရဲ့ခွင်ပါဝါတွေကတော့တကယ်ကြီးအလုတ်လုတ်တယ်ဗျာနော်3လက်ပါ แกเสร็จชื่อดิเบ้กุ๋นเนาะลืมเมนูบะก็3ละบะลัด3บะอเลี้ยงซาเป้ดีปวยเนี่ยนะพัดขวนบาวาโทปวยสิมาเนาะลัด3บะโทเกอเลี้ยงซาเป้เนเนเล้เวว่าเลยเนาะ ကောင်းလိုက်တယ်နော်လွင်မင်းသူရဲ့ခွင်ပါဝါတော့တလုံးပေါက်သွားဖြစ်တဲ့အတွက် 4 လက်ဖြစ်သွားပြီနော်တော်တော့ခွင်ပါဝါထိုးပွဲစဉ်ကတော့လွင်မင်းသူတာပြီးတော့ချုပ်ထိုးပွဲစဉ်မှာတော့အလင်းရောက်တာပဲဗျနော်ဘာလို့လဲဆိုတော့သူတို့ကအာသာချက်တပွဲစီဆက်ထားကြတာဗျနော်ဒီပွဲစဉ်ကပြည့်ဖြူအောင်လွင်မင်းသူ့ရဲ့ แกลืมเมนูเยขวัญบาวาตะลงทับปอกวะเปมเนาะอลิงเอาเบไลน์เนี่ยมาไฟล์ละบาไฟล์ละบาเปียแกลืมเมนูเยขวัญบาวาตะลงทับปอกวะเปมเนาะ
လွင်မင်းသူရဲ့ဂွန်ဘာဝါတွေကတော့တလုံးဆိုတလုံးဆိုတလောက်ပဲဗျာနော်တလုံးတမတ်နီးပါးကိုရနေဗျာနော်စားပစ်တွေတကယ်ကောင်းတဲ့ကလေးတွေဗျာနော်စစ်လက်ဖြစ်သွားပါပြီစစ်လက်ပါတက်ချီရမယ်ကဲ7လက်ဖြစ်သွားပြီဗျာနော်လွင်မင်းသူတမတ်ထတ်တက်သွားပြီမင်း7လက်ပါဗျာဘောင်းဝံပွဲဆိုတာဖြစ်တာနဲ့အညီစာပစ်တိုက်အားတွေကအရန်အရေးကြီးပါနော်စကားပြောရဗျကဲအဲ့လက်ဖြစ်သွားပြီနော်လွင်မင်းသူရဲ့စာပစ်ကတော့အလင်းရောင်ဘယ်လိုင်းထဲမှာ၄ကြီးပဲအများဆုံးထိုးတာတွေ့ရနော်အဲ့လက်ပါအဲ့လက်ပါဗျာမိပြန်ပြီကဲ9လက်ဖြစ်သွားပြီဗျာနော်အလွဲ့လွင်မင်းသူကတော့တမတ်ထက်တက်ပြီးတော့9လက်ဖြစ်သွားပါပြီ9လက်ပါလက်9ပါကဲအလင်းရောင်တော့အမှတ်မရသေးဘူးဗျာနော်ဟိုဘက်ကလွင်9ပါကောင်းပါတော့လွင်မင်းသူ9လက်ပါ9လက်ပါကောင်းပါတော့လင်းရောင်9လက်လက်9အေးချက်ပေါက်ကြီးပါလဲကွာကဲအလင်းရောင်ရဲ့စာပေကတော့ဝေးသွားပြီနော်9လက်ပါ9လက်ပါကောင်းလိုက်တော့ကဲလူမင်းသူရဲ့စာပေကတော့အလင်းရောင်ဘယ်လိုင်းထဲမှာတလုံးထပ်ပေါ်သွားဖြစ်တဲ့တန်းလက်ပါဗျာတန်းလက်ပါနော်လူမင်းသူဒိန်ကြမှတ်ရပါပြီနော်လက်တန်းပါတကယ်ကိုအလင်းရောင်ကောင်းသွားနော်ဒီလုံးတာပေါက်သွားတော့လက်ဆက်ပြက်နဲ့လွင်မင်းသူအနိုင်ရမှာဗျာနော်တို့ပဲလေလင်းရောင်စားပြပြင်ရပြီနော်လက်တန်းပါရေစက်ချလို့ပြီးပါပြီလက်တန်းလာလို့ပြီးပါပြီတို့ရအောင်ဆန်းဆက်လို့ပြရတယ်အရှင်းပါအဲ့ဒါကမလောဘူးတော့မလောဘူးမလောဘူးကိုလေးရောက်ချိန်တာဟုတ်အေးကောင်းပါနော် 1 တန်းပါဗျာစိုက်ချင်းဝိုင်းနော်အလင်းရောက်တမတ်စရပါဘူးနော် 1 တန်းပါဟုတ်ပါတယ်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 ကဲလွင်မင်းသူရဲ့ခေါင်းတိုက်ရှင်ဝေးဝါနော် 2 လက်ပါဗျာအလင်းရောက်နှစ်မတ်ချက်ပေါက်ချက်ပေါက်2လက်ပါကဲအလင်းရောက်စားပဲဝေးပါနော်လက်2ပါလွင်မင်းသူစားပဲစားပဲတော့တက်လာနေပြီတိုက်ခု2လက်အလင်းရောက်နှစ်မှတ်လွင်မင်းသူ10မှတ်ပါဗျအဲ့ပါကဲအလေးရောင်ရဲ့ခွင်ပါဝါတလုံးစပေါ့ဘူးနော်3တန်းပါ3တန်းပါကဲအလေးရောင်ရဲ့စပင်းနည်းနည်းလေးဝေးဝါနော်လက်3ပါကဲလွင်မင်းသူရဲ့စပင်းခွင်ပါဝါတလုံးပေါ့ဝါဖြစ်11 3ပါဗျကောင်းလိုက်တယ်စပင်းတရီအလဲပဲမှာဗျကဲအလင်းရောင်စားပစ်ပါတရီအလဲပဲမှာကဲ4 11ဖြစ်သွားပြီနော်အလင်းရောင်တမတ်တက်ပါပြီ4 11ပါဟုတ်တယ်မလန်သားကြီးပထမပွဲပါနော်သူတို့မဲနေလိုက်တာဒီဘက်ကလွင်မင်းသူကသူအကြိုက်ပွဲရင်စခတ်တာမလို့ခွင်ပါဝါထိုးပွဲရင်စခတ်တာပါနောက်ပွဲစဉ်ကရှုပ်နှစ်ဖက်ရှုပ်ထိုးပွဲကြံသေးတယ်နော်ကိုကျွန်တော်လိုက်မချပဲနဲ့ဆက်လက်တင်ဆက်မှာပါပဲနော်
ဒီပွဲစဉ်ပြီးရင်နှစ်ဖက်ရှုပ်စားပစ်ထိုးတပွဲကြံသေးနော်411ပါ411ပါနော်ဟုတ်ကဲ့ပါကိုစားလင်းကြီးမင်္ဂလာပါကိုကြီးK411 အလင်းရောင်စားပစ် လိုင်းပေါ်မှာတလုံးပေါက်သွားဖြစ်တဲ့အတွက် 511 ပါ 511 ပါ အလင်းရောင်စားပစ်ဝေးသွားတယ်ဗျာနော် 115 ပါ 115 ကဲလွင်မင်းသူရဲ့စားပစ်ကလည်းတိုင်ထိပါနော် 511အော်မနော်လွင်မင်းသူ115ပါလက်ဆက်မပြလို့စိတ်တူလက်ဆက်မပြလို့စိတ်တူဘယ်လောက်ကြည့်လဲဆိုအဲ3000 3000ပါဗျ115ပါမရပါဘူးကွာဟုတ်ကွင်းပါပါလို့ပြောတော့မရမထိုးတော့ပါဘူးတဲ့ကောင်းလိုက်တယ်နော်စားလို့မိမိကဲ12 5ဖြစ်သွားပြီဗျနော်ရင်းမင်းသူတမတ်ချက်တက်သွားပါပြီ12 5ပါ12 5ပါစပိတ်ကသွားတယ်နော်ကဲဟုတ်5ဖြစ်သွားပြီဗျနော်ဗိမင်းသူကတော့73မတ်ရောက်သွားပြီเนาะအလင်းရောင်ကတော့9မတ်ပါဟုတ်ဖိုက်ပါဟုတ်ဖိုက်ပါဗျကဲလွင်မင်းသူရဲ့ ქვენ ဘဝတလုံးချက်ပေါက်တာဖြစ်တဲ့အတွက် point 5ဖြစ်သွားပြီဗျာเนาะဘူးဝေရ ქვენ ဘဝနည်းနည်းမှာ point 5ပါလွင်မင်းသူဒိန်ဂျာအမှတ်ကိုရောက်သွားပြီเนาะ point 5ပါဖိုက် point မှာအလင်းရောင်စားပဲไวไฟบาไฟไวมาลิ้นหยอง5แมกเกนอกปวยซินก็เราจน2เผ่ชุบซาเปทโทตะปวยจั่นมาดิเนาะเกลิ้นหยองซาเปก็แลเววาเปมเนาะไวไฟบาpoint 5ပါကဲပြီးဆုံးပါ15မှ5မှနဲ့လွင်မင်းသူကတော့ခွင်ဘဝထိုးပွဲစဉ်မှာအနိုင်ရရှိသွားပြီเนาะကဲနှစ်ဖက်ချုပ်စားပစ်ထိုးပွဲစဉ်မှာတော့ဘလို့ရလက်တွေထွက်ပေါ်လာမလဲကျွန်တော်တို့စောင့်ကြည့်ကြမယ်เนาะကဲဒါတော့နှစ်ဖက်ချုပ်စားပစ်ကတော့လင်းအောင်နည်းနည်းအားတာပဲเนาะသို့ပေမဲ့လည်းဘာရီဆက်ဖြစ်မလဲကျွန်တော်တို့ဆက်ကြည့်မယ်เนาะကျွန်တော်လိုက်မချပါနဲ့ဆက်လက်တင်ဆက်ပါမယ်အားကိုထက်ရီကြည့်ကျင်သေးတယ်ဟုတ်ကဲ့ပါကဲဒါတော့နှစ်ဖက်ရှုပ်စားပစ်ထိုးပွဲစတင်မယ်နော်ဒီဘက်ကတော့လွင်မင်းသူဟိုဘက်ကတော့အလင်းရောင်နှစ်ဖက်ရှုပ်စားပစ်ထိုးပွဲဆက်လက်ကြည့်ရှုခန်းစားကြပါဗျာနော်ခွင်ဘဝထိုးပွဲစဉ်ကလွင်မင်းသူတာပြီးတော့ရှုပ်စားပစ်ထိုးပွဲစဉ်တော့အလင်းရောင်အနည်းငယ်တာတယ်ဗျာနော်ဒါတော့ဆရာလေးရန်ကုန်ပြန်မလာသေးဘူးလားအော်ဟွာကြီးအခုကြီးလာမှာကိုကြီးနော်လောလောဆယ်မှာမိမလည်းကလေးမွေးတာလို့အဲကြောင့်ကျွန်တော်ဒီမှာနည်းနည်းကတ်နေရနော်အဲကြောင့်ဒီမှာလည်းကလေးမွေးလေးရှိတယ်လာမှာကိုကြီးနော်နိုင်ဝင်ဘယ်ကချတာအောင်လဲဟုတ်မေးတယ်လူမေးလို့လေ
Oh, ini dua, ini sudah main kambing. Heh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 e. Iya, dia satu dia, no? Iya, punya tuan, no? Hello. Hey. Tak sah tu. Yau. Oh, ni yang mana? Yang. Ya, apa apa boleh bukan malah lain ni, no? Leon bagasi ya. Leon bagasi ya. Betul. Satu boh, alam apa satu siapa? Kena kena le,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  ya, ya, ya bukan ya, kena. Eh, tadi ya mana? Lemen tu bagai ya tadi. Nanti juga. Ya, mana lemen tu bagai no? Eh, tadi ya mana? Obi, tadi juga. Nanti ya mana? Lemen tu bagai nanti ya mana? Nanti kau nanti. Nanti mo? Nanti ya. Hmm. Boleh. Boleh lah, boleh lah. Nanti juga. Ya, coba nanti nanti tahu ya me. Nanti adi beri me. Hold on, hold on. Sorry, sorry ya. Wah, eh hold on, ngah beri wah. Nanti adi ya me. Hobi ya, ya bingah sabu lah me no. Oh, dan nanti di. Bye bye. Eh, coba biar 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 tu. Lain yang bagai lah. Oh, meja lumer tu apa? Mana ni bagai lah? Lain yang ni ni. Ah. Aduh, meja tu, meja tu dua lah. Lain yang bagai malu. Eh, cuci jauh bilah ni. Tua leon bagar malu. Eh, kau suruh cecah bimla ni nene. Cecah nene bimla ni. Cecah nene bimla ni. Tapi ule thay doh asal no kanse mano. Mama, mema ni. Kanse kanse. Bayar kau ni, bayar. Saya kalu le, oh baga, le, ah leh baga ciri tuan ni, betul? Tahun dari.
ကိုကျော်ကိုကျော်ကိုကျော်ဟိုကိုစိုးလေးဂျူမလေးပြောတာပြေးလိုက်လေရပြီဝင်းမင်းတို့ကငါလောင်းကတော့ဟိုမှာကိုစိုးလေးပြေးလိုက်ရပြီလေဟမ်မဟုတ်ဘူးယာကိုကျော်ယူလာငါတော့ဟိုမှာကိုစိုးလေးနဲ့ချိန်ပြေးလိုက်ပြီးသွားပြီစိုးလေးဟိုမှာယူမလေးပြောတာ ဟုတ်ပြီစာပို့လိုက်မယ်နော်။မင်းအောက်ကနော်။โอเคโอเค။ငါစာပို့လိုက်မယ်ဟုတ်ပြီနော်။ ชุบซาเปอพ่นกวยเอาเด้อกวยเนาะชุบซาเปก็รอเนเน่อลิ้นหยอดตาเลยอ่ะเนาะด่าก็ได้มั้ยแหละเลเมตุเยชุบเลยอ่ะแหละไม่ซู้อ่ะเนาะตุ๊ญีอ่ะบ่รอดเดี๋ยวชื่อเนี่ยบ่ได้อะหยอดถั่วไปแล้วเมอะหลุชื่อก็รอดเนี่ยแล้วก็ไปอ่ะเนี่ยหยอดเนี่ยใส่กวยหลังแท้ๆเฮียเนี่ยดิบักกูซาก็ไม่ต้องไปมันนี่อยู่เนี่ยโหเลยเมใส่ไว้หลังตรงเนี่ยเนาะ เนี่ยเนี่ยเนี่ยเมอะหลุชิงเตยขึ้นหนองสิงห์งาก็ซะเลยดูเองเนี่ยงาหลานมาลาใส่วะหลาตรงนี่อ๋อทุเนี่ยกูกะลาเทพกูนิดๆไปมั้ยเลยเสียเลยครับเฮียกะลาเลียกะลาเลียเฮียเมเนี่ยอ๋อทุกะลาสอบก็ไม่ได้จ่อยยังเนี่ยอ๋อทุเนี่ยกูลาเลียนิดๆไปมั้ยดูอ่ะงาชิงอ่ะโอ้เฮียงาชิงอ่ะนิดๆไปหมดเมเนี่ยกะลาเลียจนเราได้อ๋อทุเนี่ยลงไม่เอาเลยอาจารย์ เฮ้ยงาชิ่งลาแก่ไล่งาเนี่ยไปซ่อเพิ่นงาจิเนาะซ่อไปมั้ยเสียเลยจนเลยไปซ่อไปมั้ยงาชิ่งเม้งชุบก็พ่นหม่อบ่มั้ยเม้งชุบพ่นไปบ่ได้กว่างาชิ่งลาแก่เนาะตูวันไปเนาะงาจิหม่อบ่ซ่อไปบีซ่อยาได้พะวาซ่อไปแล้วไปเด้อโซเลยอ่ะลุกไปอ่ะเปลี่ยนยาเนี่ยเปลี่ยนยาเนี่ยเปลี่ยนยาหมดโหดตะไปกวยโตก็ละซ่อไปซ่อไป เปลี่ยนยาได้ไม่อยากอูเลยงาชิ่งเนี่ยเปลี่ยนยาเปล่าชิ่งอ่ะเปล่าดอกโมลิงาขอไปหมดเลยดอกแกป่วยซะไปเนาะนับ2ชุบซะไปโทป่วยเสร็จมาเปล่าก้าวเลยเด้อโอเคไอ้นี่ไม่ได้พี่บอกแกวันละบาเมเมดูซาตะโลตะมาซายาเนาะวันละบาวันละบา แกลุยเมนดูเนี่ยชุบก็တော့ตะโลงทับปอกวะเนี่ยเนาะดูละบาเปียแกลุยเมนดูน่ะมัดอลิ้นอย่างอ่ะมัดไม่ยะได้บ่เปียแกลุยเมนดูเนี่ยชุบก็တော့ตะโลงทับปอกวะเปียเนาะ3ละบา3ละบาเปีย18ปอกเลยเนี่ยเนาะแกลุยเมนดูบักก็တော့ 17 เปลี่ยนไปกုံเนี่ยเนาะ แก
လက်သရီးပါလင်းရောင်ရဲ့ချုပ်စားပစ်ပါဘာမဟုတ်ဝါစားပစ်ကဲသရီးလက်ပါဒီကရှိကတူပေါ်ပါကြီးသရီးလက်ပါတူလာတယ်ကကဲလူမင်းသူစားပစ်သရီးလက်ကောင်းလိုက်တယ်ဗျစားပစ်ကလည်းကောင်းလိုက်ရနော်လက်သရီပါကဲအလင်းရောင်ရဲ့ညီလေးကတော့မင်းစားပစ်ကခလေးစားပစ်ပါကောင်းလိုက်နော်ကဲအလင်းရောင်ရဲ့စားပစ်ကလုံးစားပါဝင်နော်1 3ပါ1 3ပါဗျချုပ်ကကျွတ်တယ်ဟုတ်တယ်ဗျချုပ်ကြီးကောင်းတယ်ဗျခလေးကောင်းလိုက်နော်ကဲအလင်းရောင်ရဲ့ချုပ်ကလုံးထပ်ပါဝါဖြစ်တဲ့အတွက်2 3ပါမချိတော့ပါဘူးအလင်းရောက်မလွယ်ဘူးဆရာလေးဟုတ်ကဲ့2 3ကိုအလင်းရောက်ဘက်ကပဲထွက်နေနော်2 3ပါအလင်းရောက်စားပစ်ဘယ်တော့မှမကြောသေးဘူးအာမရတော့နတ်သားဘောကဲအလင်းရောက်ရဲ့ချုပ်ကတော့တလုံးဖြတ်ပေါက်ဝဲပဲမနော်3 all ပါဗျတရတရရလင်းအောင်ချုပ်ခွင့်မလွယ်ဘူးဟုတ်တယ်ကောင်းမြတ်တွင်လင်းအောင်စားပစ်တွားတယ်နော်3 on ဆယ်လားဘာလဲရေပါအောင်လို့ပြေးပါပြီမိပါပြီမိပြန်ပြီဟောပါတယ်တွင်မင်းသူ3 on ပါကောင်းတယ်နော်ဒီကလေးရဲ့ချုပ်စားပစ်တွေကလည်းကဲတွင်မင်းသူစားပစ် 3 onကောင်းပါနော်အလင်းရောင်3 off ပါမင်းသူပဲနိုင်ပါတယ်အဲပြောမရဘူးကိုရနော်ဟိုဘက်ကခြေတွေပဲထွက်နေနော်စာပစ်ကလည်းလူမင်းသူကချုပ်ရအဲ့လောက်ကြီးမဟုတ်ပြန်နော်အလင်းရောင်နည်းနည်းတာပဲကဲအလင်းရောင်ရဲ့စာပစ်ကတော့ပိုက်တိုးတယ်ပဲနော်3 off ပါကဲလူမင်းသူရဲ့ချုပ်ကတော့တလုံးပေါက်သွားပြီနော်ကိုသူရီဖြစ်သွားပြီเนาะလင်းမင်းသူရဲ့ချုပ်စားပစ်ကတော့အလင်းရောင်ဘယ်လိုင်းထဲမှာတလုံးပေါက်သွားရယ်เนาะကို3 22ပြည့်တယ်ကွာစားပစ်ရစားပစ်ရသူပြီကို3ပါအဲ့မဲ့လာလို့ပေးရအောင်ဒီလာရအောင်ကဲအလင်းရောင်ရဲ့ခေါင်းတက်ရှင်းအားဝေးဝါဖြစ်တဲ့အတွက် fight 3ပါမင်းမဝင်လား fight 3ပါဒီမင်းသူအမှတ်ချက်တက်သွားပြီနော် 5 3 ဟေးကောင်းလိုက်တယ်နော်စားပစ်ကလည်းဟေးကဲအလင်းရောင်ရဲ့ပုံချင်ကတော့လွဲချော်သွားဖြစ်တဲ့အတွက် 6 3 ပါ 6 3 ပါဗျကဲအလင်းရောင်တိုင်းအောင်ပါတဲ့ 6 3 ဒီကျုပ်ရှိနေတယ်အရှက်ကျွန်တော်ကရထမဲ့လောက်ဆက်နေကြည့်ရအောင်။လမ်းကြောင်းမှထွက်ရင်ကြောက်တာတွေ့ပါလား။ဘုရားအဲ့ဒါမျိုး။ကဲလွင်မင်းသူရှောင်းမတ်အလင်းရောင်3မတ်စစ်33စစ်ပါ။လင်းရောင်စားပစ်ပါ။လင်းရောင်စားပစ်ကောင်းလိုက်တော့ဘယ်နဲ့ဖောင်းလာဘယ်ဘယ်မိပြန်ပြီအဲ့လိုတဲ့အဲ့လိုတဲ့ရကောင်းပါနော်လွင်မင်းသူစစ်သရီလွင်မင်းသူရဲရဲကစားနိုင်တယ်ဟုတ်ကဲ့ကိုစားလေးကဲစစ်သရီပါကလေးတွေကလည်းဒါဒီလူမျိုးပွဲတွေကတို့ကစိတ်မခတ်ဘူးကောင်းလိုက်တော့ဘယ်တိုင်းလဲဟိုဒါဘာမှအေးကောင်းပါနော်မိပြန်ပြီမိပြန်ပြီကဲ7 3ဖြစ်သွားပြီနော်ဗင်းမင်းသူတို့တမတ်တက်ပြန်ပြီ7 3ပါခုနကတော့ပြရတော့
ပေးကြီးတွေလိုက်တာတော့တော့ FBI ပေးနေကလေးတွေ73ပါမနိုင်ဝင်းတို့ကနော်နိုင်ဝင်းဘယ်လောက်ချတာတော့နည်းနည်းနည်းလို့ကိုကောင်ဟာလားကိုကောင်သူ့ကောင်မတာနိုင်ဝင်းရဲ့ကောင်မယ်နော်ဒါလူမင်းသူကသူနဲ့တွဲခတ်နေရဲ့ကလေးပါ73ပါမီးရံမီးအစစ်အစ်မလူငွေလေးတက်တိုင်းဟောတယ်နေရာတက်ရရနေမရင်းထုတ်ဘူးကောင်းပါနော်အလင်းရောင်37ပါရှိရရှိရမင်းသိချင်အောင်ဟုတ်ကဲ့ကိုနေစင်ချိုးရေးစောင့်ကြည့်ရမယ်နော်ဒါလည်း37ပါကဲအလင်းရောင်ရဲ့ချုပ်တလုံးပဝါဖြစ်တဲ့အတွက် 47 ပါဆရာလေးကိုပြစ်မကုန်သေးဘူးလားရရမရှိရ47ပါကဲအလင်းရောင်ရဲ့ချုပ်တလုံးထပ်ပေါက်တာဖြစ်တဲ့အတွက် 57 ပါအလင်းရောင်ရဲ့ချုပ်တွေကလည်းတကယ်ကိုတလိတယ်နော် 57 ပါအမကနံပါတ်ပဲกว่าပဲဘာမှပြောလို့မရဘူးနော်စာပစ်တွေကအလင်းရောင်ပထမပိုင်းမှာပထမအစောပိုင်းလုံးဒီမှာအန်းနေအခုကပြတ်မှန်လာပြီနော် 57 ပါကဲအလေးရောင်ရဲ့စာပြပိုက်တိုးတယ်နော်7 5ပါမင်းဝင်လို့မလားရောမင်းချုပ်ကိုမင်းလိုက်ရအောင်ရှင်းကောင်းတယ်စာပြတေချာလေ့ကျင့်စေချင်တယ်ဟုတ်ကဲ့ကိုကြီးနော်ဒါတို့လည်းဒီကလေးတွေတို့အစွမ်းစားရှိတော့အကုန်ခတ်တာပါနော်ကွန်ပြစ်ဒီဘွဲကုန်ပါပြီလေအင်းကိုပြည့်ရဲ့ဒီဘက်ကချတာနော်လွင်မင်းသူဘက်ကငရှင်ရေ7 5ကောင်းလိုက်တော့ကဲလွင်မင်းသူရဲ့ချုပ်တလုံးပေါက်တာဖြစ်တဲ့အတွက် 8 5နဲ့ side chain ပြီဗျာနော်ကဲလွင်မင်းသူ10မှတ်အလင်းရောင်9မှတ်ပါဗျာကဲအားလုံးကတော့ချုပ်ပွဲတင်မှာတော့အလင်းရောင်ဘက်ကပဲအားလုံးပုံအားတားကြတယ်နော် 85 ပါကဲလွင်မင်းသူရဲ့ချုပ်ကတော့အလင်းရောင်ဘယ်လိုင်းထဲမှာတလုံးပေါက်ွားဖြစ်တဲ့အတွက် 95 ပါလင်းရောင်တားအောင်မင်းချုပ်ဘွားနဲ့ထုတ်တယ်နော် 95 ပါကဲပြိုင်းရတော့ကုန်ပါပြီไฟเจอมวยเบยซอไฟ9มา5 9มาแล้วก็ไม่มายากไม่ขัดดอกอูยเด้มวยดรานี่มีซาเปกกระบาลงมาปองนี่โกโกโกเดี๋ยวซาเปกตะโลปาวาผิดแต่ด้วย10 9มา10 9มาเดี๋ยวซาเปกကဲအလင်းရောင်ချုပ်တလုံးထပ်ပေါက်တာဖြစ်တဲ့အတွက် 7 9ပါတနေ့နေ့ဆိုတာ 7 9ပါအမတ်ကအမတ်ကဘာလို့ပြောစရာကြီးလား7 9ပါရိုင်းရိုင်းရဘယ်ဘယ်ချတာတော့လဲမင်းဒီဘက်ကပဲဒီကိုပေါ့ဒီဘက်ကအလင်းရောင်ဘက်က7 9ပါအလင်းရောင်စားပစ်7ပါ9ကဲလွင်မင်းသူစားပဲ6မှ9မှတ်ပါကောင်းလိုက်နော်ကောင်းလိုက်ပါနော်ကဲလက်7ဖြစ်သွားပြီနော်လွင်မင်းသူတမတ်ထက်ထက်သွားပါပြီလက်7ပါရန်ယူရှာပြီးပြောပြောဆရာလေးလာခဲ့ရှာပြီးလို့နော်7 ਲੱਭ ਆ ਇਹ ਆ ਮਸ਼ੀਨ ਵਾਵਾ ਛਾਪ ਰਿਹਾ ਮੈਂ ਉਹ ਕਿ ਨਹੀਂ ਲੈ ਮਿਲੂ ਪਾ ਹੋ ਰੋ ਪਾ ਪਾ ਯਾ ਨਾ ਉਹ ਠੀਕ ਹੋ ਰਿਹਾ ਨਾ ਅਜਾ ਮਸ਼ੀਨ ਫਿਨਿਸ਼ਿੰਗ ਛਾਪ ਰਿਹਾ ਹੈ ਮਸ਼ੀਨ 7 ਲੱਭ ਆ ਯੂ ਆ ਵੀ ਗਾਇਆ ਪਾ ਤੇ ਦੇ ਤੋ ਮਿਆ ਨਾ ਲੈ 7 ਨਾ ਨੇ ਕੋ ਆ ਮੀ ਹੋ ਦੇ ਕੇ ਲਵਿੰਮਿੰ ਦੂ 7 ਮੈਂ ਅਲਿੰਗ ਆ 9 ਮੈਂ ਕੌਣ ਲੈ ਨਾ ਸਾਬੇ ਕੋ မိသွားပြီကဲ11 7ဖြစ်သွားပြီနော်မင်းမင်းသူတမတ်ထတ်ထတ်သွားပါပြီ11 7ပါကဲအလင်းရောက်တိုင်းရောက်ပါတဲ့11 7ပါနော်ငါကဘာငါရည်ကြီးလာမင်းမင်းခန့်နေပုံနဲ့ယူဟာမင်းတော့မဆိုးသေးပါဘူးရိုင်းရလာတော့နော်
ဟမ်ငါကဘာကလာမေးရောစုပ်စားပြီစုပ်စားလို့ပေါ့ဝင်သားပေါ့ကွာအတူဥပန်းခတ်ပြီဥပန်းလို့ပြည့်ရည်ဘာမဆိုရဟုတ်လားသူသားမေးသားပေါ့တယ်ဘာမှမဟုတ်ဟုတ်ပါတယ်ပိုင်ရမလို့နဲ့လာပါလားအေးကဲတွဲဆဲပါဖြစ်သွားပါပြီဟမ်မင်းတို့တမတ်ချက်တက်သွားပါပြီကျော်ကျော်နဲ့တယောက်ချင်းရှောက်မှာဆရာလေးဒီချက်ပေါ့မနောက်ပါနော်7တွဲပါကိုဘိုင်းမခတ်ဘူးလားဘိုင်းနှစ်ပွဲခတ်တာနှစ်ပွဲလုံးချုံထားတယ်ဗျာဟိုကတူတူပွဲခတ်တာသူတို့နော်ကိုပြေတို့နဲ့ခတ်တာသူတို့ချုံထားတယ်ဘာပြန်ပြီအေးခိုင်းကြီးခိုင်းကြီးဆေးရဲကဲလေးအောင်စားပြီးတလုံးပဝါဖြစ်တဲ့အတွက်8တွဲနည်းနေတယ်ဟုတ်လေဟာအေးနော်အေးဆေးပေးလိုက်ပြီကိုကြီးဟုတ်ကဲ့ကိုကြီးကျေးဇူးပါလားနော်ကောင်းမောင်းကောင်းရည်အဲ့တွဲပါအလင်းအောင်ချစ်မှတ်လွင်မင်းသူစန္ဒမတ်ဟဲ့ဟာဗီယူရအဲ့ဒါအမိုက်ပါအဲ့ဒါအမိုက်ပါဟာပါလေတွဲပြီးတော့လုံးဝပုံနေကြီးရမိပါပြီဝိဝေကဲ9တွဲဖြစ်သွားပြီနော်အလင်းအောင်တမတ်ထက်တက်သွားပါပြီ9ဘာလို့လဲအေးတယ်ရောက်တော့9ไปเลยไปแล้ววงว่าวงว่าอสงได้หมดอ่ะอสงมั้ยดิรู้จุดแล้วป่ะล่ะนี่วงว่าเมนนักโซโล่เนี่ยเมนน้ําว่าเนี่ยดิว่าลูเลยมาตรอเตยถ้าป่าซ้าลูกเตยพี่แล้วตรอกูอ่ะเนเน่อไนลีป่าแล้วสกาเมียเลยฮัลโหลป่าซ้าลูกโดดแล้วลูกโหวงว่าล่ะตัดป่ะท้ายไม่ตั้วป่าวกูโซโล่โซโล่อลงอีวงว่าตั้วป่าวกูอ่ะจ้ะเฮ้ยเออป่าซ้าดีกว่าเออเฮ้ยเราเจอหนีน่ะโหเจอไม่หนีว่ะเออไปกว่าแต่เราไม่หนีอยู่ดิเออขึ้นไหลบ่ป่ะ9ตัวบ่อลินหยองโกมัดกูจะมึงตัว9มาไม่ได้มาเลยไม่ได้มาเลยเนี่ยไอ้นายเนี่ยตัวเออตัวตัวเลยอ่ะไม่ได้หนีอ่ะไอ้นายเนี่ยใช้ตัวตัวเลยอ่ะ9 9เกลืมเมดูซาเวไปโตเลยเนาะ9ตัวบา9ตัวบาเออบลูยอนั่นน่ะกูมาไอ้ยาท่าเสียไปเนี่ยเจ๊บ่าวรู้ท้ายมาล่ะกูไม่หอบป่าวกูเนาะตรุกูเกเลียวเอชุบตะลงปอกวาผิดแต่ด้วยลัดตัวผิดตัวไอ้เนาะเอเลโตได้แล้วงาก็งอมีอ่ะไปชิงโหมีอ่ะไปลูกมาลิ้นหยอเทรนกูแล้วก็ยังเปียวปะนี่เนาะงาไปลูกยောက်ไล่ลัดตัวบาเออเลี้ยงชุบตะลงทับปอดาผิดแต่ด้วย11ตั้วผิดตัวไปเนาะ11ตั้วผิดตัวบาบี17มา12มาบาเปียเก้งะปายก็เลี้ยงนอกกันเนี่ยโตปะนี่เนาะกะปายก็รู้เสียแต่เป้บ่อืมเลี้ยงกะปายยောက်ละเลี้ยงละอ่ําดิตัดละเปียอะแต่ไม่อ่ําเป้เลยซะละมาอะแต่ไม่อ่ําเลยข้องหมดละเนี่ยก็ไม่ตั้วบ่กูอีปูลุอืมยายตาก้องนี่ไม่ก้องหรอกนะทีนี้ซี้จ่อนี่โกชั้นนี่ซี้นึงตะล้านเว้ยเนาะ11ต้วยบาเนี่ยเบลาเบลามีดีดาตะยังเอ้เอ้ต้วยอ้อผิดไปเนาะเมียเยชุบก็แล้วตะลงทับปอดาผิดไปต้วยอ้อผิดไปเนาะมาก็แล้วเลยมาก็แล้วต้วยอ้อผิดตัวบาพี่มาก็แล้วเออเลียวเยชุบตะลงทับปอดาผิดไปห่มต้วยผิดตัวอีกแล้วเนาะตะเกียวชุบซาบิดิก็တော့ตายออกป่ะอเลียวเยชุบซาบิดิก็တော့ตลอดอยู่อลุลุวาอีกแล้วเนาะห่มต้วยป่ะตายออกแล้วป่ะโหไปบ่มีนูอะเนี่ยกองมวยอูเย็นมูไก่แล้วมันดีมูก็ตุ๊ดห่มต้วยป่ะเอ้ยตายออกแล้วป่ะเบ้าเบ้าကဲအလင်းရောတော့အမတ်ပြက်ကနေနောက်ကလိုက်လာဘယ်လိုလဲနားပြီလားဟဲ့ဟဲ့အဲ့ဒါဘွားအဲ့ဒါဘွားဘယ်လိုကဲလီယောရဲ့ချုံစားပေးကတော့တလုံးထပ်ပဝါဖြစ်တဲ့အတွက် .12 ဖြစ်သွားပြီဗျာနော်တကယ်ကိုချုံစားပေးတွေကတော့လက်ဖြားခါလာအောင်ကောင်းနေရဗျာနော် .12 ပါနေပါဘွားဒီတက်ဒီရယ်နဲ့တလောက်စားပေးထိုးနိုင်တာကိုပဲတကယ်ကိုလေးကားချစ်ကျူးရပါဗျာနော်ဒီလိုရက်ကြည့်လား .12 ရက်ကြည့်လိုက်တော့ဟာရက်ကြည့်လိုက်တော့แกอเลียวเอซาเบไปโจ้ไว้เนาะตั้วป่ายมา
မပေးကကျန်းလိုက်တာဟုတ်တယ်ကိုကြီးဝမ်းဝမ်းကြစားပေးပေါလို့ရှိရင်အမကတော့အရာကျန်းတယ်ဗျနော်ဘာလို့လဲဆိုတော့တယောက်ကျင်းမှုလို့ပါဗျနော်တွဲပွိုင်နော်ချက်ပေါက်လားဟုတ်တယ်ဗျချက်ပေါက်ပါအကောင်စီမင်းထွေးအကောင်နဲ့ချက်ပေါက်ပါကဲတွဲပွိုင်ပါဗမင်းသူစားပေးဝင်းမင်းသူရဲ့စာပေကတော့ဝေးသွားတယ်နော် point 2အဲ့ဒီရောက်ကိုသေးလေးကစားခြင်းနဲ့ဆရာလေးမရဘူးပြန်နော်အသေးလေးတော့သူတို့မခက်ရပါဘူး2 point 2ရကင်းကဲပြီးဆုံးပါအလေးရောတော့ချုပ်ပွဲပွဲစဉ်မှာတော့ပြန်လည်အနိုင်ရရှိပြီးတော့ဒီနေ့မျိုးဆက်တို့ရဲ့တဲပွဲမှာတော့ခွင်ပါဝါထိုးပွဲစဉ်မှာလွင်မင်းသူအနိုင်ရရှိပြီးတော့ရှုပ်စားပစ်ထိုးပွဲစဉ်မှာတော့အလင်းရောပြန်လဲအနိုင်ရရှိသွားပြီးတော့တပွဲတပွဲစီမျှတာတဲ့ရလန်လို့ပြောချင်တယ်နော်ဒီပွဲစဉ်မှာတော့အလင်းရောတော်တော်ကောင်းပါတယ်နော်အမှတ်တော်တော်ပြတ်တာနဲ့နောက်ကလည်းလိုက်ပြီးတော့စားပစ်တွေနဲ့တိုက်ပြီးတော့ပြန်လဲအနိုင်ယူခဲ့တာဗျာနော်တကယ်ကိုအားအားသိမ်းရပါတယ်နော်ပြိုင်းတို့လည်းနည်းနည်းလေးခံတာပါပါနော်ဟမ်ဒါ ਈ တော့ဘာပွဲရပါပါပထမပွဲပါပါဒုတိယပွဲနည်းပြတ်17ပဲနိုင်ဒုတိယပွဲနည်းပြတ်လိုက်ခါရနော်လူမင်းသူကဘယ်ကလဲဆိုတော့ကျွန်တော်တို့ဒီတောင်ဦးကပဲလေကိုရေနော်ကလေးတွေပါပဲနော်ကောင်းပါတယ်ဗျာကောင်းကြပါတယ်နော်ခဲနောက်ထပ်ပွဲဆက်ကြည့်မလဲတော့မပြောတတ်သေးဘူးနော်ကျွန်တော်တို့ပွဲကောင်းလို့ရှိရင်တော့ကျွန်တော်ဆက်လက်တင်ဆက်ပေးပါမယ်နော်ဗျာကြီးဗျာကြီးတူတူပွဲဖြစ်လားမဟုတ်မင်းနဲ့ဟွာနေလေမိုးဒီနေလေကိုပြင်းနဲ့ကလာလေးနဲ့တဲ့ဘွဲဆုံးမှာတသိန်းတောင်းနှစ်ဘွဲဆုံးတသိန်းတောင်းနှစ်ဘွဲကိုပြေးတသိန်းတောင်းနှစ်ဘွဲဆုံးပြီမဲ့ပြိုင်းတော့နင်းနေတော့ဟောနင်းနေကလာလေးနေလေကျွန်တော်မရဘူးမအားဟာလာလေးတော့မလားဘယ်ရချလိုက်မင်းတဘွဲလေးချမယ်သူပြောဩအေးနော်ကဲကျွန်တော်တို့ရဲ့တစိန်ကတိုင်းလောကကိုဟင်းတုတ်ကြီးရောက်လာနော်အမဆိုင်ငယ်နဲ့အားကစားလဲလုပ်တယ်တစ်ဖက်ကဝမ်းစာလဲရှာတယ်ဗျာနော်သူကတော့ဟင်းတုတ်ရောင်းခြင်းနဲ့အသက်မွေးရောင်းပြုပဲတကယ်ကိုသူ့ရဲ့ဟင်းတုတ်လေးရလဲတကယ်ကောင်းတယ်ဗျာနော်တကယ်လို့ဟင်းတုတ်မှားခြင်းနဲ့ဆိုလို့ချင်းလဲသူ့ရဲ့ဖုန်းနံပါတ်ကိုကျွန်တော်တင်ပေးထားပါတယ်နော်ဟိုတနေ့ကပူလိုက်တဲ့ရာစီကြောင့်ညနေပတ်ဒီပါကြီးစားခဲ့စားခြင်းခဲ့တည်ရှိတော့သူ့ရဲ့ဟင်းတုတ်ကိုမှားပြီးစားလို့ရတယ်နော်ဟင်းတုတ်ကပြန်ပေါင်းတို့တွေရောစုံတယ်ဗျာနော်သူလဲဒါကတူတူထပ်ပြီးမယ်ကောင်းပေါ်တို့ခလေးတွေကတကယ်ကောင်းနေတော့ပါလာလုံးမဲ့ကျေးဇူးပါနော်